တဲ့နေတိုင်းမြင်ရတဲ့မြင်ကွင်းတွေကြောင့်အရေရာတိုင်းကအထူးဆန်းတွေမရှိလို့ညင်ငွေ့စရာတွေဖြစ်နေပြီလို့ထင်ပါသလားဒီအတွက်အထူးရည်ရွယ်ပြီးဒီကနေ့မှာတော့ကဘာဘောကအထူးဆန်းတွေကိုရိုက်ကူးမှတ်တမ်းတင်ထားတဲ့ဗီဒီယိုဖိုင်တချို့ပရိသတ်တို့အတွက်ဘုဒ္ဓရာဖြစ်တင်ဆက်ပေးသွားမှာပါတက္ကလာဟုပါဇတ်ထဲကိုမြွေတွေအရှင်လက်လက်ထည့်ပြီးအတင်းမျိုးချခိုင်းတာတွေတဒုတ်သမီးဝတ်စုံနဲ့ရောင်စုံရေကူးကန်တွေမှာစိုင်နေတဲ့သူတွေနဲ့တခြားထူးဆန်းတဲ့အကြောင်းအရာတွေကိုဒီကနေ့မှာတော့မြင်ရမှာပါဒါကြောင့်ဒီဗီဒီယိုလေးကိုစိတ်ဝင်စားတယ်ဆိုရင်တော့အဆုံးထိလိုက်ပါကြည့်ရှုဖို့တောင်းဆိုလိုက်ပါရခင်ဗျာဟုတ်ကဲ့အစီအစဉ်စားလိုက်ရအောင်ပါအခုမြင်နေရတဲ့ညတတိအလုံးကြီးကဘာဖြစ်မယ်လို့ထင်ပါသလဲဒီအတိုင်းကြည့်ရင်တော့ဘာနဲ့လှုပ်ထားတဲ့အလုံးလဲဆိုတာတင်တွေးစနိုင်မှာမဟုတ်ပါဘူးတကယ်တော့ဒါဟာကမ္ဘာအကြီးဆုံးလူသားတွေရဲ့စပင်းလုံးကြီးပဲဖြစ်ပါတယ်ဒီအရာကိုနာမည်ကြီးဒီဇိုင်နာဂျက်ဘရက်ထန်ဆိုသူကကြံစပုံဖော်ထားတာဖြစ်ပြီးဒီလောက်ထိကြီးတဲ့စပင်းအတူကြီးဟာမြင်ရတဲ့သူတွေကိုအထူးဆန်းဖြစ်သွားစေတာတော့အမှန်ပဲဖြစ်ပါတယ်ဟုတ်ကဲ့ပါဒီလူငယ်ရဲ့ mask ကတော့ကဘာပေါ်မှာအပြည့်စုံဆုံးလို့ပြောရမယ်ဗျသူ့ရဲ့နှာခေါင်းစည်းကယောဂဘိုးတွေကိုကာကွယ်တဲ့အပြင်ကြောမှလွှဲထားတဲ့တပူးတွေကတစ်ပင်ကြောင့်လဲလက်ဆက်တဲ့လေကိုရှူလို့ရတာပေါ့ဗျသူ့ထက်ဆန်းတဲ့သူတယောက်လည်းရှိသေးတယ်ဗျသူကတော့အခုမြင်နေရတဲ့အတိုင်းယထာပေါ်မှာခြင်သက်ခေါင်းစုပ်ပြီးစောင်းထားတဲ့လူတယောက်ပါဒီခေါင်းစုပ်ကြောင့်လဲသူ့အနာကိုဘသူကမှအနာသိပ်ပြီးမကရေကြပါဘူးအခုတွေ့နေရတဲ့ဗီဒီယိုဖိုင်ကိုတင်မြင်ခွင့်ရတာကံကောင်းတယ်လို့ပြောရမယ်ဗျ။ဘာကြောင့်လဲဆိုတော့ဒီဗီဒီယိုဖိုင်ကထူးဆန်းရှာပါတဲ့အပင်တစ်မျိုးကဥရဲကနေပေါက်လာတာကိုအစာဆုံးရိုက်ကူးထားတာဖြစ်ပါတယ်။မြင်ရတာကတော့ဘလို့မှလှပမနေတာသိကြပါရယ်ဒီအပင်ရဲ့သိပ္ပံနာမည်ကတော့ Anthrax Surgery လို့ခေါ်ပြီးမှုပင်တစ်မျိုးဖြစ်ကလူတွေကတော့မိစာလက်မှုလို့လည်းခေါ်ကြပါရယ်။ဥရဲကနေထွက်လာတဲ့လက်တံတွေဟာလေရေပွဲတစ်ကောင်နဲ့တူပါရယ်ကြည်ရတာဆိုသလိုအနံတက်ကလည်းအသားတွေပုတ်ပွားလို့ထွက်တဲ့အနံမျိုးနန်စောနေပါရယ်ဒါပေမဲ့သူကအစိတ်ရှိတဲ့မှုမျိုးတော့မဟုတ်ပါဘူး ခိုရီရေကူးတာသင်မြင်ဘူးလားဗျခိုရီရေကူးတတ်သလားလို့ပြန်မမေ့ခင်ဒီဗီဒီယိုဖိုင်ကိုတော့ကြည့်လိုက်ပါလို့ပြောချင်ပါရယ်သူကူးခတ်နေတဲ့ပုံကလည်းအိုလံပစ်အားကစားပြိုင်ပွဲမှာရေကူးပြိုင်နေသလားလို့တောင်ထင်ရပါရယ်အခုမြင်နေရတာကတော့သရုပ်သမီးဝတ်စုံနဲ့မိန်းကလေးကရေပုံထဲမှာထိုင်နေတာဖြစ်ပြီးအပြင်ဘက်ကနေတယောက်ကမှုတ်ဆေးနဲ့ပုံထဲကရေကိုအယောင်မျိုးမျိုးလောင်းထည့်လိုက်ပါတယ်။ပြီးတော့ထိုင်နေတဲ့မိန်းကလေးပြန်ထတဲ့အခါမှာမြင်ရတဲ့အတိုင်းပဲထူးခြားတဲ့သရုပ်သမီးဝတ်စုံဖြစ်သွားပါတော့တယ်။ Go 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 go. Wow. Stand up. Oh my gosh, it's stunning. Let me see.ရေပေါ်ကိုလောင်းထဲတဲ့ပုံစံကလည်းမတူသလိုအဝတ်ပေါ်မှာဆွဲထင်သွားတဲ့အကွက်တွေကလည်းမတူညီကြပါဘူး။တော်တော်လေးတော့မိုက်တဲ့စိတ်ကူးလို့ပြောရမယ်ဗျ။အခုချိန်မှာတင်တစ်ခုခုစားနေပါသလားဒါမှမဟုတ်အရန်ပိုက်စာနေသလားဗျဒါဆိုရင်တော့အခုမြင်ရမယ့်အရာထွက်တော့စိတ်မကောင်းပါဘူးတက္ကသပြည်နယ်ကလမ်းတွေပေါ်မှာအထွေးလိုက်ကြနေတဲ့ဒီထူးဆန်းတဲ့အလုံးကြီးကတော့ပါစတာမုတ်လို့ထင်ကျင်စရာကောင်းတဲ့တီကောင်အစုလိုက်ကြီးဖြစ်ပါတယ်ထူးဆန်းတာကတဏျာထဲမှာတပုံနဲ့မဟုတ်ပဲလမ်းလေကောင်တက်တက်ကမြင်းဝါနှစ်ချောင်းကြာမှာအပုံတွေအများကြီးရှိနေတာပါ။ဘာကြောင့်တီကောင်တွေအထွေးလိုက်တပုံချင်းဒီလိုဖြစ်နေသလဲဆိုတာအဲ့ဒီမှာရှိတဲ့ဇီဝဗေဒပညာရှင်တွေတောင်အဖြေရှာလို့မရပါဘူး။ဟုတ်ကဲ့ပရိသတ်တို့ကဘယ်လိုထင်လဲဗျ။ဟုတ်ကဲ့ပါအခုမြင်နေရတဲ့မြေတူးဆက်လေးကိုပုပုတေတေလေးဆိုပြီးအထင်တော့သွားမသိနဲ့ဗျာအထူးတီထွင်ထားတဲ့မြေကော်ကားလေးဖြစ်ပြီးတိုးမယ်လို့လည်းနာမည်ပေးထားပါရယ်ဒီကားလေးရဲ့ဆွမ်းဆောင်နိုင်ပုံကိုတင်ကိုယ်တိုင်ပဲကြည့်ပြီးအကဲဖြတ်ပေးပါအောင်ဗျာဒီဗီဒီယိုဖိုင်မှာတော့တယောက်ကကလောက်ရဲ့ပါဇက်ကိုအတင်းဆွဲဟာပြီးနောက်တယောက်ကမွေအရှင်တကောင်ထိုးထည့်လိုက်တာကိုတွေ့ရမှာပါအကြောင်းမသိရင်တော့ဒီလူနှစ်ယောက်ဟာသလိပ်ဆန်တွေကိုညှင်းဆဲနေတယ်လို့ပြောပါလိမ့်မယ်နောက်ပြီးပါဇက်ထဲကိုမွေတကောင်ထည့်ပေးလိုက်ရုံသာမကပဲမွေကိုမျိုးချရအောင်ရေပါလောင်းထည့်လိုက်ပါတယ်တကယ်တော့သူတို့တွေကတက္ကလအုပ်ကိုနှိပ်စက်နေကြတာတော့မဟုတ်ပါဘူးအဲ့ဒီကလအုပ်ကိုကဲတင်နိုင်တဲ့နီလန်တစ်ခုသေးတာရှိလို့ပါတက္ကလအုပ်တွေဟာယောဂပိုကူးဆက်ခံရပြီးဆိုရင်ရေငတ်မပြေအောင်ရေစာနေတက်ပြီးအဆုံးမှာသေသွားကြပါတယ်
Di lomio yoga atau arah lomio itu nene seni garo aku mian ada yoga kenzan ni ada kalau aku mugu muka kainai dapat pipari mugu asyha kalau ye asai nega yoga puri aku tizi nai dapat pipari. Kebaboga tegla utau arah siri demaro mugu asyla lai mian arah seni garo aku azong pipari me. Di luar latih mah tu yang ada muka le, shalat shabat lo jele ye ada biar muka tennis bola pun zamiu cipi thima, apauli tabau pabi nilai me soin, athega ni liri tabi alulu piami panghua balai me. Tapi me di luar luar aga tu san haram hubau, tu nilai dek kama apau gani thade atang tu jabi, lutiau ye ipau di atang yu thada cama. Jisih jauh ada miopa lare wanita juga degu, wega ni cime soin ia mah tenjau jitu kugu lutong yang sila re lu tenya bare. Tegero dah tetari gu jai pound kulo bi jisih jauh ni teni rapi bare. Telau nu gu aku lomyo miaji suci lai bi pound kulo pietuar epi. Tapi ane male teyu puga se makono be jisih ni tetuar rapi bare. Telau boma sibi tenya luga le di elau mah atu cuan jenago tuya bare. Aku mianya ada time pelanai aku jiwa erkangga attentu ini aku tu ya bare tu ya kan aku cie pelanai peluma masam usurati jawabare tapi me mayonai zia kalau pelanai aku di jiwa erkangga atali windah nangge bare. Aku mianya agaro sanggel lagi mah piari orang ini apa bare tu dusan piar suram juga le lurine kakinge mah orang pejabi me di piari agaro sanggel lagi mama labi orang ini apa bare. Tegelu, sanggup panjang na, dahgu terima tabe kainai luka ro cacing nauna yadaw mati jawari. Langkau itu ni ama South hari, jenteng yes kain lidega asalha, mai menabe eri tema nasali na isi ni wari. Tegelu, dah luusi mahupe, jodoh duku pipi, tegel jenteng ye dia lumiu, apingan ini ni ama pipari. Lama bagu, mama mendoang cini le di jauh jauh me kademari ha, tegel yega sang cini le tembi jensi ganggule atu lain na jawari. Dilungai ye sebenar fashion arah mayu naik siapa? Kamu mama cemar kulo town thare sebenar, londa ya silo naja lanshau naye lepiu mato ang lene town mi ting thaya warim. Okay wah, nauta tulumyo kasusan fashion temu garo aku minyarai luna ya si thare panapa, panaya apiaga asego amatan si tuabi langkau ni aja lanshau ini panapiaga duganggu tomi melurau niya warim. Aku minyak agaro, pelan ia ucap bimasih lu yuzuri berpihari. Tegel lu yuzuri, aku lumiu pungsam berpihai. Sihir masih ni raga, semua roka pare. Tegero di yuzuri ha, tegel lu re jau ma, aku lu pungsam yu tiada cara ramah bau. Amerika ni ngah ni wara pihne masih le, lekmi jilang tama awam panitia rapihari. Tamiu si ni mati be, jengau de turigo, Thailand cedah awam tami cawlan thare lule tiawari. Aku mian yare pungsa hasoin, jire ma jenji tamiu tuekan ni lelu tiawari. Tapi me dah jenji tamiu ramah bau. Aku cedahare ia ma kiri kang pihari. Tu ye asam tan cilon hekana gujau, mian turigo Thailand cedah siwari. Lalu share pungale cuci jine, pihbi jen lalu ni dapat pi, tegego ateya siale kang lawari. Okay, bah, jono aku tinsa pegi dari garo kebaboga atusan ego. Jadi aku matan tinhalai video find show. Perita do atua budura pih tinsa pegi raba. Di lor jono aku tinsa pegi video find video ma perku gak perita do atua atusan pih segi zong le suragu le. Kau mama pawai suni bida butang soin. Di kini season ego lor jono tinia ma be asong talai parik mian. Alangku Jesus temarai.